ဗြောင်းပြည့်ရှင်မင်းစီတူမှာဘုံမှုတို့ဖြစ်တဲ့မင်းကျော်ဆောင်မင်းစီတူရဲ့ကောင်းတို့ဖြစ်တဲ့အတွက်မြောက်စားတဲ့အနေနဲ့သားတော်တစ်ပါးဖြစ်သူကောင်းပြုခဲ့သားတော်ဖြစ်ရောက်ရှိတဲ့နေ့ကစပြီးအပျော်ပါလိုက်စားလာပါခိုင်းရဲ့အမြဲတောက်တဲ့လောင်းကစားလုပ်ခြင်းမိမများနဲ့ပျော်ပါခြင်းပြုလုပ်လာပါအဲဒီနောက်မှာတော့မင်းစီတူကိုလှုပ်ချမ်းကခြိနှံ့ကိုအရာတိတ်ပိုက်ခဲ့ပါအဲဒီမင်းသားဖြစ်တဲ့ကိုမျိုးရှင်နဲ့ပလဲရင်တို့မှာထွက်ပြေးလွတ်မြောက်သွားခဲ့ပါထို့နောက်ခွန်ကျွန်းနဲ့ခွန်သားကိုကိုမျိုးရှင်ကရှာဖွေပေးရင်မင်းကျော်သားမိပေးခဲ့ပါသူကြီးဘာကခေါင်းပြတ်ဆက်တရံလဲမှာကြလိုက်ပါကိုကျွန်းနဲ့ခွန်သားလည်းမင်းကျော်သားရဲ့အမိန့်ကိုမလွန်စားနိုင်ပဲနဲ့ကိုမျိုးရှင်ကိုလှည့်လည်ရှာဖွေပြီးတောအုပ်တစ်ခုအတွင်းမှာကိုမျိုးရှင်တွေ့ပါတယ်ခွန်ကျွန်းနဲ့ခွန်သားလည်းမင်းကျော်သားရဲ့အမိန့်ကိုကိုမျိုးရှင်ကိုပြောပြကိုမျိုးရှင်မှာသူ့ရဲ့မွေးသားဖခင်ဖြစ်နေတဲ့အတွက်အခက်ကြုံရပါတယ်ကိုမျိုးရှင်ကသစ္စာလေးနိုင်ပြုတ်ပြီးတော့သူ့ရဲ့ဦးခေါင်းကိုသူကိုယ်တိုင်ဖြတ်ခါပေးလိုက်ပါခွန်ကျွန်းနဲ့ခွန်သားလည်းကိုမျိုးရှင်ရဲ့ဦးခေါင်းကိုကန်ခွေးကျွန်တော်စကားဝါပင်ရိတ်တာစခန်းမှာစံတန်းတန်းနဲ့အသင်ဆောင်နေတဲ့မင်းကျော်သားထံသွားရောက်ဆက်သကြပါဆိုရင်စီစဉ်ထားတဲ့အတိုင်းခွေးကျွန်နဲ့ခွန်သားညီကိုကဖမ်းဆီးစီကမင်းကျော်သားကကွပ်မြတ်လိုက်ပါခွေးကျွန်နဲ့ခွန်သားလည်းနတ်စင်းပြစ်သွားကစကားဝါပင်လှည့်ချပြီးမင်းကျော်သားနဲ့အိမ်တော်ဥညိုတို့လက်စားချေလိုက်ကြပါမင်းကျော်သားနဲ့ဥညိုလည်းနတ်စင်းအဖြစ်ရောက်ရှိသွားခဲ့ပါမင်းကျော်သားမှာလူဘောကပကန်းမျိုးအပိုင်စားခဲ့ရတယ်ပကန်းဦးမင်းကျော်ကနတ်ဟူ၍စတင်ဖြစ်ပေါ်လာခဲ့အဲခရီးကြကြောဟာမြေအဲတုံးမုံတုံးမုံဒီကြပြည့်တဲ့ကြီးတနေကျူပါဗျာကျွန်တော်ဒီတစ်ခါခေါ်မှာတော့ပကန်းဘိုးကြီးကျော်ဖြစ်ပါတယ်ဘိုးကြီးကျော်တို့ကျွန်တော်ပြင်ဆင်လာတော့ခရီးရယ်ကျွန်တော်တက်ကင်ရောတက်ကျော်နှစ်မျိုးလုံးပြင်ဆင်လာပါတယ်ဘိုးကြီးကျော်မသိကျွန်တော်နည်းနည်းစားလိုက်အောင်ပါညာဟိုင်အမေထိုင်ပါမယ်ဖြည်းဖြည်းလုပ်ပါကွယ်ဖြည်းဖြည်းလုပ်ပါကွယ်ဖြည်းဖြည်းလုပ်ပါကွယ်ဘယ်တော့ဘသူလဲမသိဘသူကမလဲမင်းတာလုံးလုံးရောက်လာတဲ့ကိုကြီးကျော်ဒီမှာအထက်ကတာဝန်ပေးလို့လာလိုက်ပို့တာနော်10မိနစ်အချိန်ပေးမယ်10မိနစ်မှာမင်းစက်ရှိရမြန်မြန်မေးပြောစရာရှိရမြန်မြန်ပြောမင်းတာလုံးလုံးပို့ပေးရတာ10မိနစ်10မိနစ်ဟိုဖေးကျော်လားဖေးကျော်ပါကွယ်ဖေးကျော်ပါဒါဆိုရင်ဗျာရော့ဖေးတက်ကျော်ဒီမှာထေးချဗျာချမုတ်တော်မော်ရီယာမုတ်တော်မော်ရီယာတိန်တော်တော်ရီယာခင်မွန်ကြီးဆေပါရေဝဲပါထအဟာဝနာပြီးတပ်ပရပါဖရာတပ်ပရပါဖရာဘိမင်းကတော်တော်သားအေးတေးတရက်ဖေးကျော်မတောက်တုံးတော့ပါကာမဟုတ်သေးဘူးနော်ဖေးကျော်ဖေးကျော်လွဲနေပြီနော်ကျွန်တော်သိဖေးကျော်ကဓာိုင်းပြင်းမနေနိုင်ဘူးဆွဲတာနော်အပြင်းပြင်းဆွဲတာအဲဖေးကျော်ဂျင်းလာထဲနေရတာအဲဘိမင်းကတော်တော်သားအေးတေးတရက်ရှေ့တုန်းကစကားပုံလေးကြားဘူးတယ်မလားတောက်တောက်စားစားလူမင်းသားမတော်မဆာလူငနွားဆိုတဲ့အထိုင်လူငနွားတော့အဖြစ်မခံဘူးဆိုဖေးကြီးကျော်ငယ်ကတောက်တောက်ဆာဆာလူမင်းသားလူမင်းသားဖြစ်ချင်တာတော့တောက်တာအကုန်တောက်တာအခုတော့အသက်အရွယ်လေးတွေရလာတဲ့အတွက်အတူရာတစ်ဆက်တီကံငါးပါးပြတ်တဲ့အတွက်ဖေးကျော်ဘိမင်းကစော်လှော်စာအရက်ထိုင်းရီအစုံတော်စာအစမလုတော့ပါတာအဲ့ပြောတဲ့အချိန်မှာထိုင်းရီပါလားဟဲ့ထိုင်းတော့ဘာဆွဲထိုက်ပြီးပြောရတာပေါ့ဒီတော့ခမရောက်ဝင်ပြောနေမနှောက်ဘူးဟာငါကထောင်မှုကတွတ်လိုက်လို့သူကအထောက်ကျနေတာမင်းတာလုံးတော့တာဝန်ရလိုက်ပို့ရတာ10မိနစ်10မိနစ်အခုတောင်3မိနစ်ကျော်သွားပြီငြင်းငြင်းပြောဟေးရဟေးရဘာလို့ထောင်ကျနေလဲစီစီတွေးရေးရေးပေါ်ဆိုသလိုပဲသားရေသားကလည်းအင်တာဗျူးကျင်တာနဲ့ဖေးကျော်ကလည်းရင်နွေးခံစားချက်တွေတင်ပြကျင်တာနဲ့အန်ကိုက်လိုက်တာထောင်ကျတဲ့အကြောင်းရင်းအခြားမဟုတ်ဘူးသားရေအချစ်သည်ကိုယ်ဝါရရှိသလိုအချစ်သည်ဇုံလုံးကမ်းကြကျောက်ဆက်ကြဆန်းရွယ်ကအိမ်တို့ဒီရွှေငောင်းဝင်ငားလေးတွေပျော်ဆရာဖြစ်တယ်အချစ်ဆိုတဲ့တသနာသိအရေးကြီးကဘာဥစ္စာအာရဟံအေဝတ်ကိုချစ်တဲ့အချစ်က928တဲ့ပိုတယ်တဲ့ဓာတုကလျာဏ်နတ်ရှင်တော်ကိုချစ်တဲ့အချစ်ကလည်း928တဲ့ပိုတယ်တဲ့ဒီမှာတိတ်ကြပြားမဆန်းနဲ့10မိနစ်ပဲအချိန်ရတာနော်ဟုတ်ကဲ့အချစ်ကြောက်လေးပါ10မိနစ်အချစ်ကြောက်လေးပါရှင်မွေးလုံးကမင်းနာတာကိုချစ်တဲ့အချစ်ကလည်း928တဲ့ပိုတယ်တနေသောအချိန်အခါမှာတိတ်ချစ်ကြတဲ့ချစ်သူဦးဟာတယောက်နဲ့တယောက်သဘောထားချင်းပထိုင်တယ်ကွဲတော့တဲ့အချိန်မှာကောင်မလေးကနှောက်ကြီးသားတွဲတယ်ပေါ့ကွဲကွဲလည်းကွာဖေးကျော်ရဲ့နန်းနန်းကိုလာပြီးတော့နတ်ဘွားကြည့်တဲ့အချိန်မှာအရင်ကြီးသားဟောင်းကြီးကမယ်နဲ့သစ္စာဖောက်တဲ့မိမ
那弄那么些的没嘛说，陪叫哎他有有不了，哎搞嘛哩哟搞哩哟，爷爷实在拖得不来，搞嘛哩哟搞哩哟，过去没对了对哟，哎搞哩哟，啥看啊判，啊没事的事嘛，见到大家嘛好吧，呜呜的，过一叫哎他有有不了，过一叫不必打来打，见到大家嘛过一叫打打的，过一叫打打的，要来要来要个陪叫，那个来买东西。把某某都不记着，陪一脚嘛，那得不记也对，你都是吵架开了呀，妈的，大爷，吵架开了呀。陪一脚嘛，哎呀，侬话我十几年什么的，伢也陪一话嘞，侬话那你们后辈有啦？我们嘞，大爷，哎，提问个，那提问个，去哪里？哎，提的，去哪里？哎，我那里别个，奶奶里吃来吧，奶奶里吃来吧，吃来。不啦，没啦呀，你是爸妈的他那，为啥么哩？为啥？小妈，什么呀？都让没人呀，没啥办法，咱厂长，我让没再看我了，什么呀？没老大爷谁？没老大爷陪，俺爷爷也可怜，没他。都让没人呀，都呀，一个没那么大爷，也看没。好的。哦。俺那叫比六年嘛，拉倒么了，身上你了，哪里？跟那奶奶年纪没呢？好好好。你离婚奶奶出来。奶奶离吧，来吧，来吧，来吧。都让没人呀，没啥吧嘛，没啥嘛，当然目标来家也得了的。哦，哎，那对嘛那不，他讲了，他说的有拉倒，奶奶倒几遍了，可以的道理呀。都让没人呀，没啥吧嘛。这叫你啥呀？哦，他陪着你，陪呀，得得了，奶奶啥？三分的，三分的，先表了呀，呀呀，都让没人呀。你是不嘛？这他呢？他那些也是看些嘛？老远嘞，目比眼高的，转的那山林那一瞧看没？阿大将，他们屋里嘛人呢拉倒，恁恁倒几没呢？哦哦，走走。哦，阿大将，杜大梅大爷，杜大梅大爷，你是不嘛？这他呢？为啥么的？为啥想见你哟？一路再看些的路呢？老远陪着我嘛，别的那不得不的。半夜里，嘿嘿，他们半夜来。恁那当完了，走走走。嘿，我家里想到他玩了，嘿，一年我你十几里什么里，哪一边的，我一年的呀的，哎，都要，别问了。一天问俺，那天问俺，一天也没嘛的，那天没得该做，不搞得的。嘿，一叫嘛，老弟包，一日想两千的我了，哈哈，说的别别别，人家问我歪的了呗，不论路单不给的，偷的来叫来叫，这样我们三对半路也不行。我比较累了，我拉波嘛都不行嘛，我拉耶，拉耶。看看看，变没变没变没，进来变变。这个生命的嘛，压哪里变没嘞？压来变变，我来吧变。要中要开，累累变变，哟，这么龙江的嘞？嗯，龙江的，他那干嘛变嘛呀？我说的话，单位说的，俺老外婆话，单位对嘛，单位没对，没来无所。来拜年。拜年 ，ACP。哦，这种阿来拿吧，要他们有，还有嘞阿拿吧，我变没说的。别对了没？这种啤酒是让你别，等一下就喝些别。怕啥嘞？啤酒啊哩，伊讲十几厘的，十毛厘的，哪一边？啊，这种对劲哪里？啤酒哎，十毛厘，十几厘哟，不如让我抽。彪哪里？啤酒彪哪里？老焦哩，彪比彪来，那老哪里嘛？怒怒多啊！干嘛嘛？麻将都是死，啊，老姜都是二死，啊，我变了，一打七打送哈。老家姨嘛，咱们家嘛，啤酒都要天上飘落下来。买点啤酒啊，阿家嘞买点呀。阿路没有在厂家啊，我哇。厂家也是路，这张图片没用的，还没弄大。啤酒路路，哎，哪里啊？厂家有厂的是路啊。妹妹的阿那嘛地位，阿那姨阿妹个酿酒嘛，酿酒阿妹个压缩大嘛，当初俺内国人打水路上背的，没得要啊，妹妹没大爷。亚洲的在的八娃的强大木的不娃嘛切开，太阳的八八娃嘛没吃着五大爷，没吃着五大爷。哦，他吧他吧，啤酒是不是？哦，自家的啤酒啊，啤酒啊，我知道对劲哪里啤酒，变高啊，啤酒十几十几的，什么的，
啤酒啤酒，哎，不如冲来一路，哎，没标准油，啤酒三大千的。对嘞，地方话地千里，要么着俺大嘞，开开，好比有那比话也是对劲那里，啤酒标标了不？哎，龙哥的那包面子话，我边比比话没说呢。啤酒也吃下种等来钱啊，五星的，五星的俺那没有，不普通的。这个我八楼三楼睡些，这个我来楼。来了吧，十八一个东西了不大，十八一个东西了，一只张台，一只张台比三来床，暖的么？俺都开动三来床了，三来床，哎，说三来床的好啊，就讲来得了嘛，啊，十八里后面的朋友是要陪酒的太大嘞，就讲来了嘛，啊，普通是微信，普通的陪酒呢，等下今天批了吧，陪酒都便宜不完了，华山里，哈。阿三龙，阿三，你也包浆也没毛毛乌啦？啥么些嘞？哎，对哇，包浆嘞没你个侬哇，皮浆嘞你啦，哎呀，皮浆嘞也你啦啊！没有嘞，普通啊，撇口不弄的啦。啊，阿三龙嘞，过来，调来调，但有点你也说，普通啊，没进那步，不行呀，不都多带呢，奥美罗，啊，不都带呢，奥美罗，英国的马拉我多带呢，英国的马拉，没在，没阿三龙罗。好，英国的马拉。那天呢，英国的马拉那边罗巴。大吉光巴拉嘞，英国的马拉发达嘞。啊。那牛王的长臂虎，国呀，国在国疆。这桥那路着的，嘿，大水比来，嘿，来也知道嘛。俺毕业了，俺毕业了，我。没也毕业了，没了。没不，哎，对哇，没有那么好的，俺我也好的。啊。俺我也好的。好路了。我晚上你那你都说不要，哎妈，哎我立马来了，俺毕业了，我叫我来，俺那白毕业嘛，没得，俺屁股坐不着，俺，俺过年多长的，白白毛点的，知道不啦？白白毛点的。哎，白白毛点的，哎，我吐的。他吐了嘞。哎，我吐了，怕吐了嘞，怕吐了嘞，不，你不要吐了，不要吐了，哎，太彪吧，你我不要来吐了，吐我过过年到了，哎呀，我要忙的很，我打着枪背来，啊，跑了不动嘞，请他妈他来的，没那收入些嘞，谁拿一的，没有，没那谁拿一年的收入，谁拿一的，那拿一多一点，他没跑了没呀，我的，他没打呢，路嘛呀，我那块的，因屋里嘛来大笔，跑了不动嘞。我把晚上你那街路走不了，这下来我南边边边走不了，那个我打的枪背，打的枪背走了，哎亲妈，还没抽走不了多，不会走回来，他走回来，哎妈，那哪一路以后没跑路走不了，不会冒的了，没打的也无人怕了，啊，哎亲，没打西路了，啊，我走，我走，我啊，别来么的，没走了，爸爸我啥的没修了。哎，米啊，这火锅老老庄呀，米么老乌啦？老嘞嘞。哎，米哦，没打家伙啦。干得嘞。哎嘞，米打熟了，哎，这样是的，哦哈。哦，好啦。对，白毛呢，白皮皮。对的，我米打上小米啊，卤的，等哪话嘞，别啊。你看我啊，这都干熟了。哎，起码得看嘞，没呀，卤了熟了熟，这个米打的呀，那块来个毛店的片子来了，皮哦，哎，皮嘞皮哦，这看嘞，这刚皮的白肉多少都，哦，看嘞，哦，不行了，不行了，加了两杯了。别来来来，背的，背来背过，这个多少钱没洗了，别在那这个，在那种老板在天天在那个办桌，毛招兵跟那对着，哪个来看面的？哎妈，毛招兵给他判了。哎妈，哎这个毛招兵给谁呀？哎，出来的，都看吧。啊，没爷爷对着我了。对。没爷爷啊，毛招没了。嗯。哎，毛招宝嘛，兵给我了。哎，毛招兵给说，哎呀啥骗的？哦。毛招宝嘛，兵给我了。毛招宝嘛，兵给我了。毛招兵给，哎呀那不要，人家多呀，真的吧？真的背不开了。哎哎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 那汤东啊，酱汤么啦？汤稀汤嘞，滴开滴开嘛，把卤盖嘛咪稀糊的。后来嘞，闽南那一坡路就比咱那好盘来的。哎，多嘞，就汤稀汤我比糊的，汤东那边加开没的。啊，那这看嘞，不白忙的那汤东那家，家里叫干糕嘞，这个干糕嘞。嘿，汤那嘛要的呀，磨顶的。磨顶。磨顶呀，但是，
哎，摩天呀，不买房的那开的呀，摩天。哎，不，摩天呀，不买房的那开的呀。这个俺爹把单子，单子就是说，等俺爹呢，俺们俺爹俺媳妇，把我们气疯瘫了。哈哈，不买房的那气，气疯了，单子呀，气疯一摊的，所以没，这个哎呀，没让俺爹等俺爹撇的，对，等于比我打边边的山路摊的不是，哎，起码。 等俺先撇的，我叫鱼也，乌沙也，乌面天也洗的嘞，洗的的嘞。我说我问下，米罗嘞，我洗的蛤蟆蛮难洗嘞，来不开呢，敲米完了，阿没亚路手臂了，伸不开，面不开，脚不开呢，敲米见的对，我罗洗等鱼尾，某个脚边有断嘞，某个脚边呀，我伸不开，面不开，敲米见的对，面天我包乌洗，我来把要回。 哦，嗯，包乌西嘞，家嘞叫，嘿，乌包乌，没嘞，江马达路马巴萨，马巴萨，马巴萨，我对家嘞家味嘞，白乌面要米嘞嘞，当都是个白，外都是个羊，啊，太人家嘛，当得我看的是呢，羊外穿的哩，羊外穿的哩，以前嘛乌面天嘞，他们嘞他妈嘞，生的番都亚都一个啦，他说他们把路马路嘞，哎，啊，看到西边路线的嘞，哎，都走马路嘞，包乌啊。 表来表，大姊妹家，大姊妹家，大妈把他不理大妹家，看到脸色嘞，那大姊妹家我一出来，等一批爬到一大大大姨妈，弄完了我，叫我别来我家的，我别来我家，他们家都不行，表来的不咯，我爱我，谁让鸡妈娘子杀，那边没路，刚难哭，谁说会骂的，谁杀巴路，见你，哎，要么好嘞，把不要嘞，谁杀巴路嘞，娘子叫我把不要嘞，娘子叫我也别把嘞，搞来路苦啥人，来些对，那来多嘛，再不要嘞。 不行，老贵了，不行，爸爸话的，不如我用表来的。说来说，谁住了我？他嘞，明天谁都别上上上上那边去了，回来家就不如我用不如带娘了。学一碰些啊，碰些，我别等很久呢，没面子，不行吗？多办点，等他来，哎，哎，哎，别给啥叫俺媳妇弄的，妈妈不要的，我爱我的，我不爱我，等你上那哪里买的不要的？谁让我今晚娘子在那边没路，刚来过，谁都会骂着，谁哪里买的不要的？等你上那哪里买的不要的？嗯嘞，啥干的，碰干净，等下那碰干净，冷冷的碰干净，碰干净都要面子不？我等你，今天别木有来买的了。嘿嘿嘿，这个我叫他瞧见了啊，俺那里不包我，包我给个表的呀，包我也要的了，可留包好多张表表的呢。表，这个我叫做五一包里外面抽啊。 来讲呢，不过来，来讲呢。哦，来讲就是说，一包里外面抽啊，这个。都要搞办么啥的。啊，这个没泡呢，老表的。泡了么没得了没啊？你来讲就是说，没得一包么抽啊，这个啊，把。你嘛，俺老早都一门那身上一边表的了，没个么，他那个不好做点别的了。表吧。来讲呢，包来说了说，表了不，没嘛路做了，我了不，要不要回家路去？那你呀，这时间老细的，要不要等那呢？说不定难转下不生的说细的，他里有偏那样倒过。 啥不容易断了嘛？来他妈的，没路呗，没路呗，随便比，不比得有啦，不比得有啦，倒没说，包没嘛，那个我得出来，来他妈我不来，来他妈俺们的他比来，哈哈，俺路的随便说，来这里那个来，我不要了嘛嘞，别他妈多啊，三年半年不玩了，大爷，暖那个，那你也别玩了，是吧？哦，我不嘛别玩了，暖那个，真的比较多吧路，啊，起码加米，马路也一，线路谈的可以吧？还有啥？啊，今天你要包。 高丽是吧？高丽是吧？毛妹妹，毛妹妹对嘛，就那不都家里面子家的，啥的？别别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 
你那一路用的呀？三百，三百，那我那边比五比吧，着，知道？嗯，啥子人？咱哪个都没没，没没，哪个都可能拿下来呀？俺们三五没，我们那家的三五。啥子？咱哪个都没没呢？没吧，咱没吧。刚才拍照不掏花百千了吗？掏花百千，别看都没来说。陪着表妹说，我来也来拿一家，你那也来了，我看啥去？打表来着吧呗，你把我们家团那个样的，亲的那么要命，把大爷打的大爷带病，把把
အကျိုးမပြုနိုင်ဘူးထောင်ထဲမှာလေဘဝဆုံးခဲ့ရတယ်။ထောင်ကဘယ်အချိန်ဘယ်အခါလွတ်မယ်ဆိုတော့အခုရွေးကောက်ပွဲနဲ့ဆိုင်ပါလေသားရဲ။ခင်ဗျဆောင်ကြရဲရွေးကောက်ပွဲနဲ့ဘာပတ်သက်လို့။အော်ရွေးကောက်ပွဲကြလို့ရှိရင်နောက်တက်တဲ့မင်းကလွန်ငင်းချမ်းသာကိုပေးလို့ရှိရင်ထောင်ကလွတ်ပြီပေါ့။ဟဲ့။